ဆက်လက်ပြီးတော့သတင်းဆောင်မတွေကိုတင်ပြပါမယ်။အမေရိကန်တိုင်ယွမ်ကိုအစ္စရေးနိုင်ငံတယ်လာဗစ်ကနေဂျေရုဆလမ်ကိုရွှေ့ပြောင်းခဲ့တာနဲ့ပတ်သက်ပြီးဒါငြိမ်းချမ်းရေးအတွက်ရည်ရွယ်လှုပ်ဆောင်တာဖြစ်တယ်လို့အမေရိကန်နဲ့အစ္စရေးအစိုးရကအမွန်တင်ပြောဆိုနေချိန်မှာပဲဂါဇာဒေသမှာပါလက်စတိုင်းဆန္ဒပြသူ50ထဲမှနဲ့အစ္စရေးတပ်ဖွဲ့တွေရဲ့လက်ချက်ကြောင့်တိုက်ဆုံခဲ့တယ်လို့နိုင်နင်းမှုတွေအတွင်းယာနဲ့ချီတဲ့သူတွေလည်းဒဏ်ရာရခဲ့ကြပါတယ်။တနင်္လာနေ့ကအမေရိကန်တိုင်ယွမ်တစ်ဖွံ့ဖွဲ့အပေါ်ဒေတာရင်းနဲ့ကမ္ဘာနေရာတချို့မှာကန့်ကွက်ဆန္ဒပြခဲ့ကြတာပါ။လူခွင့်ရဲ့အဖွဲ့တွေကတော့ဒီလိုတိုက်ဆုံမှုတွေနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးကြဖို့တောင်းဆိုနေပါတယ်။ဆလာဒီစာဟုတ်ပေးပို့ထားတဲ့သတင်းတော်ကိုခွန်အောင်ကပြောပြပေးပါလိမ့်မယ်ရှင်။အစ္စရေးနိုင်ငံစတင်တည်ထောင်တဲ့ကာလကသူတို့ပိုင်နေရာတွေကနေထွက်ခွာလာတဲ့ဒုက္ခသည်တွေနေရဲ့ပြန်နိုင်ရေးဂါဇာဒေသကပါလက်စတိုင်းတွေတလချော်ကြဆန္ဒပြလာတာပါ။အစ္စရေးနိုင်ငံတည်ထောင်တာနှစ်90ပြည့်မြောက်ချိန်နေမည်ဆုံးရှုံးခဲ့တဲ့ပါလက်စတိုင်းရဲ့အနေနဲ့သူတို့ပိုင်ဆိုင်ခွင့်တွေပြန်ရဖို့လိုလားနေချိန်မှာအမေရိကန်တန်ယုံဂျေရုဆလင်မြို့ကိုပြောင်းရွှေ့ဖွင့်လှစ်တာဟာဆန္ဒပြသူတွေကိုပိုစိတ်ဆိုးဒေါသထွက်စေခဲ့ပါတယ်။အစ္စရေးဘက်ကတော့ဂါဇာနဲ့အစ္စရေးကြားကာယံထားတဲ့အတားအဆီးတွေကိုချိုးဖျက်ဝင်ရောက်ဖို့ကြိုးစားတာကိုရပ်ပြရမယ်လို့ဆိုရတယ်။အမေရိကန်သမ္မတအင်မီရိုကတော့အခုလိုတိုက်စုံမှုနဲ့ပတ်သက်ပြီးဟားမတ်စ်ခေါင်းဆောင်တွေကိုအပြစ်ဖို့ပါတယ်။ Hamas is intentionally ဟားမတ်စ်ကရွေကျက်ရှိရှိနဲ့နှောက်ယှက်ရန်စတာဖြစ်ပြီးနိုင်ငံသားရေးဝန်ကြီးကလည်းအစ္စရေးမှာခုခံကာကွယ်ပိုင်ခွင့်ရှိတယ်လို့ပြောထားပါတယ်။ဒါပေမဲ့အမေရိကန်တချို့ကတော့နယ်မြေပိုင်ဆိုင်မှုနဲ့ပတ်သက်ပြီးတော့ပြင်းပြင်းထန်ထန်အငင်းခုန်ဖြစ်နေတဲ့ဂျေရုဆလင်ကိုဘာကြောင့်တန်ယုံရွှေ့ပြောင်းတာလဲဆိုပြီးတော့မေးခွန်းထုတ်နေပါတယ်။ဝါရှင်တန်မှာရှိတဲ့ Trump Hotel ရှေ့မှာဂျူးတချို့ဟာကျူးကျော်နယ်မြေသိမ်းပိုက်တာကိုအဆုံးသတ်ဖို့နဲ့ပါလက်စတိုင်းတွေတန်းတူခွင့်ရရရှိရေးဆန္ဒပြတောင်းဆိုကြပါတယ်။ Jerusalem is a deeply divided city. ဂျေရုဆလင်ဟာသဘောထားနဲ့နဲ့ဆိုင်ဆိုင်ကွဲနေတဲ့မြို့ပါ။နယ်မြေကျူးကျော်သိမ်းပိုက်မှုကြောင့်ဒဏ်ရာဒဏ်ချက်တွေနဲ့ပြင်းထန်နေတဲ့ဒီမြို့မှာပါလက်စတိုင်း 38,000 လောက်ဟာအစ္စရေးတွေရတဲ့အခြေခံအခွင့်အရေးတွေတောင်မရဘဲနေနေရတာပါအမေရိကန်တန်ယုံအခုလိုရွှေ့ပြောင်းတာဟာနိုင်ငံတကာဥပဒေနဲ့ကုလလွန်ကျွန်ရေးကောင်စီရဲ့ဆုံးဖြတ်ချက်ကိုချိုးဖောက်တာဖြစ်တယ်လို့ဗြိတိန်နဲ့ပြင်သစ်တို့ကလည်းဝေဖန်ပါတယ် As you know the secretary general အလုံးသိတဲ့အတိုင်းပါပဲသက်ဆိုင်သူတွေဆွေးနွေးပြီးဂျေရုဆလင်ရဲ့အနာဂတ်ကိုဆုံးဖြတ်ရမှာလို့အတွင်းမှုချုပ်ကယုံကြည်ထားတာပါဂါဇာမှာဆန္ဒပြသူတွေကိုပြစ်ခတ်နှိမ်နှင်းတာနဲ့ပတ်သက်လို့ကုလလူခွင့်ရေးအေဂျင်စီကလည်းပြစ်တင်ဝေဖန်ပါတယ် The High Commissioner for Human Rights လူခွင့်ချိုးဖောက်ခံရသူတွေအနေနဲ့တရားဥပဒေအရအကာအကွယ်ရရှိခွင့်နိုင်ငံတကာတိုင်ဝမ်နေလဲဆောင်ရွက်ဖို့လူခွင့်ဆန်ကုလမဟာမင်းကြီးကတောင်းဆိုထားပါတယ်အမေရိကန်ဟာဒေတာရင်းမတည်မငြိမ်ဖြစ်အောင်ဖန်တီးတယ်လို့မဟာမိတ်နေတိုးအဖွဲ့ဝင်တူရကီကလည်းဝေဖန်ပါတယ်ဒွန်ယာဘာရရှင်နဲ့ဘယ်လ်ဂျီယံဘာရရှင်နဲ့ဒေတာရင်းနဲ့ကမ္ဘာတစ်လောမှာငြိမ်းချမ်းရေးတွေစီးဆက်ညှိနှိုင်းပေးသူလို့အမေရိကန်ကပြောနေပေမဲ့လည်းအခုလိုသက်ပြတ်မှုမှာဒစိတစ်ပိုင်းပါဝင်ပတ်သက်နေတာကလုံးဝလက်ခံနိုင်စရာမရှိပါဘူးအစ္စရေးနဲ့ပါလက်စတိုင်းကြားတွေ့ဆုံဆွေးနွေးကြဖို့ရုရှားနိုင်ငံသားရဲ့ဝန်ကြီးဆာဂေးလက်ဖရော့ဖ်ကလည်းတောင်းဆိုပါရတယ်။တွေ့ဆုံဆွေးနွေးကြဖို့အလုံးသိတဲ့အချိန်ရုရှားအနေနဲ့အချိန်ချင်းဂျောင်းဝင်ကမ်းလှမ်းခဲ့ပါရတယ်။အခုလည်းဂျောင်းဝင်ဖြန့်ပြေးပြီးဖို့ထပ်ပြီးတော့ကမ်းလှမ်းပြရစီ။အမေရိကန်တန်ယုံအခုလိုရှေ့ပြောင်းတာဟာအရှိအလေပိုင်းငင်းငယ်လုပ်ငန်းစဉ်ကိုဖျက်ဆီးတာဖြစ်တယ်လို့ပါလက်စတိုင်းကောင်းဆောင်တွေကပြောကြားပါရခင်ဗျာ။